ပါယာစိုက်တန်ကောင်ကဲ့သို့ကပ်ပါကောင်တကောင်ဟာအမျိုးသားတဦးရဲ့နားပေါက်ထဲကိုဝင်ဖို့ကြိုးစားနေခဲ့ပါတယ်။ဒါပေမဲ့ငကြက်ကလမ်းပိတ်နေတာကြောင့်နှာခေါင်းပေါက်ကနေတဆင်ဝင်ဖို့ပြောင်းလဲကြိုးစားခဲ့ပါတယ်။ကံကောင်းထောက်မှစွာနဲ့ရှင်အီချီရှင်းနေရှိကနှာချေလိုက်တာကြောင့်အဲ့ဒီတတော်ဝါလေးအပြင်ကိုလွတ်ထွက်သွားခဲ့ပါတယ်။ရှင်အီချီတတိပြန်ဝင်လာပြီးအဲ့ဒီတတော်ဝါကိုမြင်လိုက်ရတဲ့အခါအရန်ကြောက်လန့်သွားပြီးကရင်ပေါ်ကနေပြုတ်ကျသွားခဲ့ပါတယ်။သူဟာစာအုပ်တအုပ်ကိုချက်ချင်းကောက်ကင်ပြီးအဲ့ဒီတတော်ဝါကိုရိုက်တက်ဖို့ကြိုးစားခဲ့ပေမဲ့သူလက်ကြည့်လိုက်တဲ့အချိန်မှာပါယာစိုက်ကပျောက်ကွယ်သွားပါပြီ။အဲ့ဒီနောက်သူ့နောက်ကျောဘက်ကအတန်တခုကြားလိုက်ရပြီးပါယာစိုက်ဟာရှင်အီချီစီကိုပြေးဝင်လာကသူ့ရဲ့လက်ဖွားလေးကိုထိုးပေါက်ဝင်ရောက်သွားပါတယ်။ပါယာစိုက်ဟာအုံနောက်စီကိုဥတီပြီးသူ့ရဲ့လက်မောင်းတစ်လျှောက်အချိန်ဟုန်နဲ့တွားတက်လာပါတယ်။ရှင်အီချီကနှစ်ချက်ကျိုးကိုဆွဲယူပြီးပါယာစိုက်ရဲ့ရွေးရှားမှုကိုတားဆီးဖို့အတွက်သူ့လက်မောင်းကိုတင်းတင်းကြပ်ကြပ်ချီနှောင်းလိုက်ပါတယ်။အဲ့ဒီအချိန်မှာပဲသူမိဘတွေကစူညံတန်ကိုကြားပြီးအခန်းထဲကိုပြေးဝင်လာကြပါတယ်။ရှင်အီချီကသူ့လက်မောင်းထဲကိုငွေတကောင်ဝင်သွားတယ်လို့ပြောပြပေမဲ့သူ့ဖခင်ကတော့သူအိမ်မက်မက်နေတာလို့ပဲထင်ခဲ့ပါတယ်။ရှင်အီချီဟာသူ့ရဲ့ပုံမှန်တိုင်းဖြစ်နေတဲ့လက်ကိုစိုက်ကြည့်နေမိပါတယ်။သူနိုးလာတဲ့အခါမှာတော့သူ့ဘေးမှာဆရာမဖြစ်သူထိုင်နေတာကိုတွေ့လိုက်ရပါတယ်။ရှင်အီချီကမင်းညကဖြစ်ပျက်ခဲ့တာတွေကိုပြန်စဉ်းစားရင်းဒါဟာအိမ်မက်စုတစ်ခုပဲလို့တန်ရဝင်နေခဲ့ပါတယ်။ကျောင်းပြန်လမ်းမှာတော့ကားတစ်စီးဟာမိန်းကလေးငယ်တဦးစီကိုအချိန်နဲ့မောင်းနေလာပြီးတိုင်းပြီးတော့မဲ့ဆဲဆဲမှာရှင်အီချီကအချိန်နဲ့လာနေတဲ့ကားကိုလက်တစ်ဖက်ထဲနဲ့တားဆီးလိုက်ပါတယ်။အဲ့ဒီအချိန်မှာသူ့ရဲ့လက်ဖမိုးပေါ်မှာမျက်လုံးတစ်လုံးပေါ်လာခဲ့ပါတယ်။အဲ့ဒီခါကျမှတခုခုတော့အကြီးကျယ်မှားယွင်းနေပြီဆိုတာကိုသူအမှန်တကယ်သဘောပေါက်သွားပါတယ်။ရှင်အီချီဟာအိမ်ကိုအမြန်ပြေးပြန်ပြီးဓာတ်တစ်ချောင်းကိုကောက်ကင်ကသူ့လက်ကိုဖြတ်ပစ်ဖို့ပြင်ဆင်လိုက်ပါတယ်။အဲ့ဒီခါမှာပဲသူ့လက်ဘွားကရုတ်တရက်ကွဲအပ်သွားပြီးသူ့ကိုစိုက်ကြည့်နေတဲ့မျက်လုံးနှလုံးပါတဲ့တတော်ဝါဖြစ်ပြောင်းလဲသွားပါတယ်။ပါယာစိုက်ဟာသူ့ရဲ့ညာဘက်လက်ကိုစားပစ်လိုက်ပြီဖြစ်ပါတယ်။ရှင်အီချီဟာသူယူသွားပြီလို့ထင်ပြီးဓာတ်နဲ့အဲ့ဒီတတော်ဝါကိုထိုးလိုက်ပေမဲ့အဲ့ဒီတတော်ဝါကဓာတ်သွားကိုအလွယ်တကူပဲနှစ်ပိုင်းပိုင်းပစ်လိုက်ပါတယ်။ပါယာစိုက်ဟာရှင်အီချီရဲ့ခန္ဓာကိုယ်နဲ့အပြည့်အဝလိုက်ရောညီထွေမဖြစ်သေးတာကြောင့်မကြခင်မှာပဲသတိလစ်သွားပါတယ်။ရှင်အီချီဟာအဲ့ဒီအရာတွေဘယ်ကနေရောက်လာတယ်လဲဆိုတာကိုသိဖို့အင်တာနက်မှာရှာဖွေခဲ့ပေမဲ့ဘာမှရှာမတွေ့ခဲ့ပါဘူး။စိတ်မပါတော့လဲဒီပြဿနာကိုလောလောဆယ်ဘေးဖယ်ထားလိုက်ရပါတယ်။နောက်တစ်နေ့မနက်မှာတော့ရှင်အီချီနိုးလာတဲ့အခါပါယာစိုက်ဟာသူ့ဘေးမှာထိုင်ပြီးစာအုပ်ဖတ်နေတာကိုတွေ့လိုက်ရပါတယ်။အဲ့ဒီတတော်ဝါဟာလူသားတွေကြောင့်အချက်လက်တွေကိုအင်တာနက်မှာရှာဖွေဖို့တောင်တင်ယူပြီးနေပါပြီ။ရှင်အီချီကအဲ့ဒါကိုဖယ်ရှားပစ်ဖို့စေယုံသွားဖို့စဉ်းစားခဲ့ပေမဲ့အဲ့ဒီလိုလုပ်ရင်ပါယာစိုက်တည်သွားမှာဖြစ်တယ်လို့သူလည်းသူ့ရဲ့ညာဘက်လက်ကိုဆုံးရှုံးရမှာဖြစ်ပါတယ်။တခြားနည်းလမ်းမရှိတာကြောင့်ရှင်အီချီဟာပါယာစိုက်ကိုသူ့လက်ထဲမှာလောလောဆယ်နေခွင့်ပြုဖို့သဘောတူလိုက်ပါတယ်။ကျောင်းသွားလမ်းမှာတော့ပါယာစိုက်ကသူ့အနီးနားမှာသူ့လိုမျိုးတခြားတတော်ဝါတွေရှိနေတာကိုအာယုံခံပြီးရှင်အီချီကိုရုတ်တရက်တားလိုက်ပါတယ်။ရှင်အီချီဟာပါယာစိုက်ညွှန်ပြတဲ့ဘက်ကိုလိုက်သွားရင်မှောင်နေနေတဲ့လမ်းကြားတစ်ခုထဲကိုရောက်သွားပါတယ်။အဲ့ဒီမှာခွေးတစ်ကောင်ကိုတွေ့လိုက်ရပြီးအဲ့ဒီခွေးကခေါင်းလဲလိုက်တဲ့အခါမှာတော့ဆူရှာတဲ့သွားတွေအပြည့်နဲ့ပွင့်ချက်ရှိခုပါတဲ့ပါစက်ကြီးရှိတဲ့မိမောကွယ်တတော်ဝါကြီးတစ်ကောင်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ရှင်အီချီဟာကြောချမ်းသွားပါတယ်။ပါယာစိုက်ဟာအဲ့ဒီခွေးရဲ့ခန္ဓာကိုယ်ထဲမှာပိတ်မိနေပြီးသူ့ရဲ့မျက်လုံးတွေထဲမှာလူသက်ချင်စိတ်တွေယိုဖိနေပါတယ်။ရှင်အီချီရဲ့ပါယာစိုက်ကသူ့ကိုအမြန်ဆွဲထုတ်ပြီးအစွမ်းကုန်စတင်ထွက်ပြေးကြပါတယ်။ခွေးရဲ့ခေါင်းကနှစ်ပိုင်းကွဲသွားပြီးသူတို့ကိုလိုက်လံတိုက်ခိုက်ဖို့အတောင်ပံတစ်စုံဖြစ်ပြောင်းလဲသွားပါတယ်။သူတို့နှစ်ဦးစလုံးအသက်ရှင်ဖို့အတွက်ရှင်အီချီရဲ့ပါယာစိုက်ကစတင်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။သူတို့ထိတ်တိုက်တွေ့တာနဲ့တပြိုင်နက်ပါယာစိုက်ဟာခွေးရဲ့ခန္ဓာကိုချက်ချင်းဖောက်ထွက်သွားပြီးနှလုံးကိုဖမ်းဆုပ်လိုက်ပါတယ်။ပါယာစိုက်ဟာနှလုံးကိုမဆိုင်မတွချီမောပစ်လိုက်ပြီးသူ့ရဲ့မျိုးတူတတော်ဝါကိုအေးဆက်စွာတက်ဖြတ်လိုက်ပါတော့တယ်